Redmi Note 12 ကို ကျွန်တော်တို့ Technity အနေနဲ့ ဘယ်လို မြင်လဲ ကျွန်တော်တို့အမြင်ကို စောင့်နေကြရတဲ့အတွက် a little bit တော့နောက်ကျသွားတာပေါ့နော် ဒီ video မှာတော့ကျွန်တော်တို့တူတူနဲ့လိုရင်း အားလုံးလည်း ဘေးကုန်းမှာဆိုလို့ shop ပဲပြောတာမှာပေါ့နော် ဆိုတော့ ငါးသိန်းဝန်းကျင်မှာဒီ phone ကတကယ်ကိုရွေးတင်လား တခုခုရသွားမယ်လို့ထင်ပါတယ် ဘာမှမရရင်တော့မှနောက်တာတော့ရမှာပါ ဆိုတော့အဆုံးကြီးကြတာပေါ့ ဒီ video address sponsor ပေးထားတာကတော့ ID Studio Laptop and Mobile ကပါ laptop ဖြစ်ဖြစ် phone ဖြစ်ဖြစ် ဈေးသက်သာရမယ် quality ကောင်းရမယ် service ပြည့်စုံမှာသဘောကျရဆိုရင် ID Studio ကနေတာဝန်ယူပေးပါလိမ့်မယ် ဆိုတော့အခုပဲ ID Studio မှာတောက်ဝဲကြတာပေါ့ ဒီကောင် display က AMOLED အဲ့ဒါမှာ 120Hz နဲ့တော်တော်ကြီးကိုမိုက်တယ် AMOLED ကွာလို့ကြွားလို့ရတယ် သို့တော့ကျွန်တော်တို့က upper mirror တွေမှာပါလာတဲ့ LCD နဲ့တော့ပခုံးချင်း သွား resolution လို့မရဘူး ဟိုနေ့က live မှာပြောခဲ့သလိုပဲပေါ့နော် AMOLED ချင်း တူရင်တောင်မှ panel တွေကိုအဆင့်တိုင်းပြင်မျိုးခွဲထားတာ အခုကြည့်ရတဲ့လောက်ကတော့ ဒီ panel ကတော်တော်လေးကိုနှိမ့်နဲ့ထဲမှာပါတဲ့ AMOLED ပဲ ဒါမှလည်း AMOLED ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ black screen တွေမှာတော့ diode တွေပေးပေးလိမ့်မယ် battery နည်းနည်းလေးပို့ပြီးတော့စားတာတက်တာလိမ့်မယ် ထပ်ပြီးတော့သဘောကျဖို့ကောင်းတာ sRGB 95.4% ဖြစ်တဲ့အတွက်ကြောင့်မလို့ကလာမှန်တယ် ကျွန်တော်တို့ဓာတ်ပုံကိုရိုက်ပြီးပဲ edit လုပ်လို့ တစ်ဖက်ကလူပို့လာတာကို color မှန်မှန်မှာဘာညာကတော့စိုးရင်ကြမရှိဘူး specification ရကတော့ typical 6.67 inches ပုံမှန်ပဲ ပြီးတော့ 2400 ဒါလည်းပုံမှန်ပဲ price point အရာကတော့ fair ဖြစ်တယ်လို့ပြောလို့ရတယ် brightness ကျွန်တော်တို့အလင်းအရန်တင်ထားရင်တော့အခုဒီမှာဆိုရင်တော့ ban နေမယ်ပေါ့နော် ကျွန်တော်တို့ပုံမှန်နေရာအောင်အေးစစ်စစ်သွားတာဘာညာ okay လိမ့်မယ် ဒါပေမဲ့ direct sunlight နဲ့တော့ဒီကောင်လုံးဝ ခံနိုင်မှာမဟုတ်ဘူး punch show selfie camera လေးထည့်ပေးထားတော့ကျွန်တော်တို့ screen ကအပြည့်နီးပါးမြင်ရတယ် back set တော်တော်ပါတယ် ဒီအောက်ကချင်းကလွယ်လို့ပေါ့ referee မှာကျွန်တော်တို့အားခံဖို့အတွက်သုံးတဲ့ adaptive referee ဆိုတာတော့မပါလာဘူး 60 hertz ထားရင်ထား 120 hertz ထားရင်ထား အကုန်မှာကြောင်းလဲ 60 hertz နဲ့ပဲတွေ့နေရမှာပေါ့နော် ဒါပေမဲ့ 120 hertz ထားမယ်ဆိုရင်လဲကျွန်တော်တို့မထင်ထားတဲ့နေရာမှာပို့ကုန်တာ ဆိုတော့အကုန်လဲအားနေချက်လို့ပြောလို့ရတယ် speaker ကတော့ ကျွန်တော်တို့ 75% လောက်နဲ့နားထောင်မယ်ဆိုရင်ကြည်တဲ့ဘက်ကိုသွားတယ် နည်းနည်းလေး base ကတော့ယော့မှာပေါ့နော် USB speaker မပါတာကလည်းဒီစင်းတော့မှကျွန်တော်တို့အပြစ်တော့တပ်ပြောလို့မရဘူး ဒါပေမဲ့ကျွန်တော်တို့ Xiaomi ကိုပဲအများကြီးမျှော်လင့်လို့လာတာမသိဘူး ဒီ Redmi Note 12 ကတော့ speaker တန်းနည်းနည်းလေးတူတယ် အလေးချိန် 180 ကျော်ကတော့ဒီ 200 gram မကျော်ရဘူးဆိုတော့ကျွန်တော်ရဲ့ standard တွေကိုလုံးဝကိုက်တယ်ပေါ့နော် ဖုန်း တစ်လုံးက 200 gram ကျော်ရင်ကိုင်းလို့လုံးဝမကောင်းဘူး especially iPhone တွေပေါ့နော် ဆိုတော့ဒီကောင်ကတော့ 6.67 ကြောင့်မလို့ပြတ်တော့နည်းနည်းကျဲသွားတယ် ဒါပေမဲ့ phone ကိုင်ရတာပြတာလုံးဝပော့ပြီးတော့လက်ထဲမှာ ကြည့်ကြည့်လေးဆိုရဲခံစားချက်ကိုရရတယ်နောက်ဘက်ကတော့ကျွန်တော်တို့အရင်တော့ကြုံခဲ့ရတဲ့ Midan Ultra လို့ look မျိုးပဲဒါပေမဲ့လက်ရအရန်ထင်တယ်ပြီးတော့ plastic body နဲ့လာတာ ဆိုတော့ကျွန်တော်တို့ build quality ဘက် channel ကိုပြောမယ်ဆိုရင်တော့သူက IP53 ပါတာရယ်ဒီ body ကြစ်တာရယ်ကလွဲရင်တော့ no comment ပဲထုံးတန်တိုင်းဒီဈေးမှာတော့ SIM card နှစ်ကပ်ဆိုက်လို့ရမယ် ဒါမှမဟုတ် SD card တစ်ကပ်နဲ့ SIM card တစ်ကပ် hybrid SIM ပုံစံမျိုး and then ကျွန်တော် IR Blaster အခုချိန်ထိပါလာသေးတယ်ပြီးတော့ 25 mm နှစ်ချက်ပေါက် အကောင်ထည့်ပေးရတယ်သဘောကျဖို့ကောင်းတယ် ကျွန်တော်တို့ battery bank ကိုပြောဖို့အတွက် 10 minute YouTube ကြည့်တယ် 10 minute YouTube ကြည့်တယ် ဆိုတော့ 1% ပဲကုန်တာ 10 minute ကို ဒါပေမဲ့ နည်းနည်းလေးကြာလာရင်တော့ minute 20 မှာတော့ 3% လောက်ကုန်တယ် ဒါလည်းအများကြီးကျွန်တော်ထောက်ပြစရာကောင်းတဲ့အချက်တော့မဟုတ်ဘူး ဘာလို့ဆိုတော့ 900 mAh ပေါ်မှာတော်တော်ကြီးကိုဒါ battery ခံနေလို့ပြောလို့ရတယ် ပြောသလိုမှာပါလာတဲ့ review ကနေအတွေ့အကြုံပြောလို့ဒီမြန်လဲပါညာတော့ကျွန်တော်ရဲ့ ဒီ review လေးမှာတော့တစ်ချက်တော့စောင့်ကြည့်ရမယ် lock screen features security ဘိုင်းကတော့ထုံးစံနိုင်မယ် fingerprint ရမယ် ပြီးတော့ facial recognition ရမယ် fingerprint ကိုလေပုံမှန်ဒီအရင်တော့ကျွန်တော်တို့ကြုံခဲ့တဲ့ fingerprint ပုံစံနဲ့မဟုတ်ဘဲနဲ့ဘယ်လိုပြောမလဲ power button ပုံစံကြီးကိုမြင်ရတာဒီမှာ fingerprint sensor ရှိလို့ရှိမှန်းတော့မသိတာဘူး ဆိုတော့အဲ့လိုမျိုးဖြောက်ပြီးနိုင်တယ်လဲသဘောကျဖို့တော့ကောင်းတယ် camera ကကျွန်တော်တို့ selfie ကို 8 megapixel ပါလာတယ် selfie ကတော့ကျွန်တော်တို့မဆန်းရတဲ့ဘူးဟာ ဆိုတော့ ကျွန်တော်အသားဒီထဲမှာတော့ပို့ဖြူသွားရပါတော့ ဒါပေမဲ့ natural look ကိုရတယ် HDR လေးတစ်ချက်အောင်မယ်ပေါ့နော် Sure speaking of photo quality အကုန်လုံးကို smooth လိုက်တယ် ဆိုတော့ကျွန်တော်ရဲ့ဒီမျက်ခုံးမွေးကိုကြည့်မယ်ဆိုရင်လည်းဒီထေးမပြတ်တာဘူး ဒါပေမဲ့ 8 megapixel လောက်နေတော့ကျွန်တော်ဒီလောက်ပဲပေါ့နော် ငါးသိန်းဝန်းကျင်မှာ vivo ကတော့ဈေးတက်သွားပြီ အရင်တော့ vivo phone တွေဆိုရင်ဒီလောက်လောက်ဆိုတော်တော်ကြီးကို selfie မိုက်တာ ဆိုတော့အနောက်ဘက်ကကျတော့ 40 megapixel တစ်လုံးရေ 2 megapixel zoom lens နှစ်ခုပါလာမယ် ပုံလေးချက်တော့ကြည့်ရတာပါ
နောက်ဆုံးကြံနေရကတော့ SOC ဘိုင်းပေါ့နော်ကွယ်ကွင်းစက်မြုံကွန်4ဂျန်1ကျွန်တော်တို့အရင်ကြီးကောင်းမှလည်းပြောလို့မရသူမကောင်းဘူးလည်းပြောလို့မရဘူးပေါ့နော်ပြောရင်တော့ကိုကဖုန်းကိုဖုန်းလို့တုံးမယ်ဘယ်နေရာအောင်မှမကျွန်တော်တို့အစွဲလမ်းမကြည့်ဘူးကင်မရာလည်းအရင်ကောင်းကြီးမလို့ရပေါ်ဖော်မန့်ကလည်းအရင်အကောင်းကြီးမလို့ဆိုတော့အဲ့လိုမျိုးလူတွေအတွက်ဒီမီဆီမာပရိပတာပေါ့နော်အလဲလက်လမ်းစဉ်ကိုကြိုက်တယ်9သိန်းပဲတက်နိုင်တယ်9သိန်းထက်ပို့ပြီးတော့6သိန်းနေပါတယ်မသွားချင်ဘူးဆိုတဲ့သူတွေအတွက်ကတော့ကျွန်တော်လက်ရှိစမ်းကြည့်ရတဲ့လောက်ဒီဖုန်းကတော်တော်လေးကိုတင့်တော်ရလို့ပြောလို့ရတယ်ပေါ့နော်ကြောက်ယာပြောစရာကြီးကတော့ကုန်သွားပါပြီ9သိန်းနဲ့လည်းဒီထက်ကောင်းတဲ့ကောင်ဆိုတော့လက်ရှိအခြေအနေကတော့မရှိနိုင်တော့ဘူးလို့မြင်ပါတယ်ဆိုတော့ဒီထက်နည်းနည်းလေးကျွန်တော်တို့ပို့ပြီးတော့ deep စမ်းထားတဲ့ video လိုချင်နေဆိုရင်တော့မီလေးတစ်ချက်လောက်ပေးပြပါကျွန်တော်တို့ပြန်လာခဲ့ပါမယ်လို့ပြောရင်လည်းပဲကျွန်တော်ဂျွန်ဖြစ်ပါတယ်အားလုံးရဲ့ host ပါ